ရာတို့ KSC အနေနဲ့ဟောပြီးခဲ့တဲ့အောက်တိုဘာလ24ရက်နေ့ကဖွဲ့စည်းလိုက်တဲ့ဟိုအတွင်ကူးပြောင်းရေးကာလဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးကော်မတီမှာဟိုအဖွဲ့ဝင်15ဦးနဲ့ဖွဲ့စည်းခဲ့တာနဲ့ပတ်သက်ပြီးတိချင်လို့ပါခင်ဗျ။ဟောကျွန်တော်တို့ဒီ Queen State Constitution Drafting Committee ကကျွန်တော်တို့ကြာပြီးကျွန်တော်တို့ဖွဲ့စည်းထားတာကျွန်တော်တို့2000နဲ့3တဲ့ကကျွန်တော်တို့ဒီ State Constitution ကိုကျွန်တော်တို့လောက်လာခဲ့ကြတာ။ဒါမဲ့လည်းဒီ2015ခုနှစ်မှာကျွန်တော်တို့ပြည်နယ်လုံးကျွညီလာခံလုပ်ပြီးမှဒီ second draft တူပေါ့နော်ကျွန်တော်တို့ပြည်နယ်တိုင်းမှာကျွန်တော်ချပြခဲ့တယ်ချပြခဲ့ပြီးတော့2018မှာကျွန်တော်ဒီအဖွဲ့ဝင်တွေကိုတိုးချဲ့ပြီးတော့မှပြည်တွင်းပြည်ပပေါ့နော်ဒီ stakeholder တွေအားလုံးပါဝင်နိုင်အောင်ကျွန်တော်တို့ဖွဲ့စည်းခဲ့တာအဲတုန်းကလည်းကျွန်တော်တို့15ဦးပါပဲဖွဲ့စည်းပြီးမှာကျွန်တော်အဲ့ဒါကိုဆက်လုပ်လာခဲ့တာပေါ့အခုကတော့ဒီအနာဂတ်ပေါ့နဂါဖယ်ရဲဒီမိုစီပြောင်းစုတိဆောက်တဲ့ခါမှာကျွန်တော်တို့ကအဖွဲ့ဝင်ပြည်နယ်တစ်ခုအနေနဲ့ကျွန်တော်ပါဝင်နိုင်ရေးအတွက်ဒီဝေကြီးပုံချီကံမှုလို့ရေးဆွဲလာတာပေါ့ကျွန်တော်တို့ကfold drug ကိုကျွန်တော်တို့ရရှိထားပြီးဖြစ်တယ်ဆိုတော့အခုကကျွန်တော်တို့ဒီဂျာကာလာပြီးလို့ရှိရင်ကျွန်တော်တို့ကာလ3ပါးကိုကျွန်တော်ဖြတ်သွားမှာဖြစ်တယ်ဆိုတော့ဂျာကာလာပြီးရင်ရှိရင်ကျွန်တော် transition နဲ့period ပေါ့ transitional period ပြီးလို့ရှိရင်ကျွန်တော်တို့ဒီရိုးစားပေါ့ federal democracy ဘေးရင်းပေါ့နော်အဲဘေးရင်း period ဆိုမှကျွန်တော်သွားတဲ့အခါမှာအခုကျွန်တော်တို့ကစစ်ခန္ဓာရှင်ပြုတ်ကျပြီးလို့ရှိရှင်ကျွန်တော်တို့ကဒီအတင်ပြောင်းရေးကာလမှာကျွန်တော်တို့ကအတင်ပြောင်းရေးအစိုးရကိုကျွန်တော်ဖွဲ့စည်းဖို့ရှိတယ်ဆိုတော့အဲ့ဒါကိုဖွဲ့စည်းတဲ့အခါမှာကျွန်တော်တို့ကအစိုးရတရားကိုဖွဲ့စည်းတဲ့အခါမှာကျွန်တော်ဖွဲ့စည်းပုံခြေခံဥပဒေဆိုတာလိုအပ်လာအဲ့ဒီအတွက်ကိုကျွန်တော်တို့ကအခုထဲကနေမှကြိုတင်ပြင်ဆင်ထားတာဖြစ်တယ်။ဆိုတော့ဖွဲ့စည်းတဲ့အခါကတော့ကျွန်တော်တို့အစ်စ်မဟုတ်ဘူး။ငကူကရှိပြီးသား Greenity ဒီဘာ State Constitution Drafting Committee ကိုပဲကျွန်တော်တို့ကပြန်လည်မွမ်းမှပြီးတော့မှရော KSC ရဲ့ member member တချို့နဲ့နောက်မှကျွန်တော်တို့ဒီ IEC ကပေါ့နော်ဒီ member နောက်ဦးကိုကျွန်တော်ပြန်ပေါင်းပြီးတော့မှကျွန်တော်ပြင်ဆင်ဖွဲ့စည်းလိုက်တာဖြစ်တယ်ပေါ့အဓိကအဖြစ်ဒီထဲမှာတော့ကျွန်တော်တို့အရင်ဆုံးကဒီ Community နဲ့ပေါ့ State Constitution Drafting Committee ကလူပေါင်းနေရတော့ပုံများတာပေါ့နော်ဒါကြောင့်ကျွန်တော်ဒီလိုဆုံးဖြတ်လဲဆိုတော့ဒီ Constitution တစ်ခုရေးဆွဲတဲ့အခါမှာကျွန်တော်တို့ကနည်းပညာပိုင်းနဲ့ကျွန်တော်တို့ဒီဥစ္စာပေါ့ဒီ concept ပိုင်းပေါ့နော်ဒါလိုအပ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ငကူကရှိပြီးသားဖွဲ့ကူပဲကျွန်တော်တို့တာဝန်ပေးလို့ရှိရှင်ပို့ပြီးတော့ကျွန်တော်သွားတဲ့ project ကညံကံမယ်မှန်ကံမယ်လို့ကျွန်တော်တို့အဲ့ဒါလို့သုံးသပ်တဲ့အတွက်ကြောင့်ရှိပြီးသားဖွဲ့ကူပဲကျွန်တော်တို့ KSC member နဲ့ဒီ IC member ကိုပဲကျွန်တော်ပေါင်းစပ်ပြီးမှပြန်ဖွဲ့စည်းလိုက်တဲ့ပုံစံမျိုးဖြစ်တယ်ပေါ့နော်ဟုတ်ပါလေပါဟုတ်ကဲ့ဒီ committee ကိုဖွဲ့စည်းရခြင်းရဲ့ဟိုရည်ရွယ်ချက်ကပါလေခင်ဗျကျွန်တော်တို့ခုနပြောသလိုလေကျွန်တော်တို့ကအစိုးရဒီအချိန်ကာလ3ခုမှာကျွန်တော်တို့ကဘယ်လိုပြောမလဲဒီပြည်နယ်ကိုစားပြုပေါ့နော်ပြည်နယ်ကိုစားပြုဒီကျွန်တော်တို့လိုအပ်တယ်ဒါမှကျွန်တော်တို့ကကျွန်တော်တို့ရဲ့နိုင်ငံရေးညီမှန်းချက်ကဖယ်ရယ်ဒီမိုစီပြောင်းစုတည်ဆောက်ဖို့ဖြစ်တယ်အဲ့ဒီခါမှာကျွန်တော်တို့ကဖယ်ရယ်လို့ပြောပြီဆိုလို့ရှိရှင်ကျွန်တော်တို့ဖယ်ရယ်မှာဖယ်ရယ်ပြောင်းစုမှာ constitution ရှိတယ်လို့ကျွန်တော်တို့ state တွေမှာလည်း constitution ရှိတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရဲ့ပြည်နယ်ရဲ့ဖွဲ့စည်းပုံခြေခံမှုတွေကိုကျွန်တော်တို့ကိုယ်တိုင်ရေးရမှာဖြစ်တယ်။နောက်ပြည်နယ်ရဲ့အစိုးရကိုကျွန်တော်တို့ကိုယ်တိုင်ဖွဲ့စည်းရမှာဖြစ်တယ်။ဒါ fair concept အရအဲ့ဒီအတွက်ကျွန်တော်တို့ကပြင်ဆင်မှုမရှိဘူး။ဆိုလို့ရှိရှင်ကျွန်တော်တို့အတွက်ကဥစားပေါ့နော်ဒီရောက်တဲ့အချိန်မှာကျွန်တော်တို့ဘယ်လိုပြောမလဲဟိုဘယုတ်ဒုက္ခဖြစ်သွားနိုင်တယ်ပေါ့ဗျာကျွန်တော်ဆွေးနွေးနေတဲ့အချိန်မှာဒါကြောင့်မလို့ကုတဲကနေမှကြိုတင်စဉ်းစားမယ်ကျူတင်သဘောထားတွေရယူထားမယ်ကျူတင်မှုမှကျွန်တော်ပြင်ဆင်ထားတယ်ဆိုတာဒါကျွန်တော်တို့အတွက်အနာဂတ်ဖယ်ပဲဒီမိုစီပြောင်းစုမှာအဖွဲ့ဝင်ပြည်နယ်တစ်ခုဖြစ်ဖို့เนาะကျွန်တော်တို့ခိုင်မာတဲ့ဟိုကပေါ့ဖွဲ့စည်းပုံခြေခံမှုကိုကျွန်တော်ချမှတ်ထားဖို့အရေးကြီးတယ်ကျွန်တော်မရှိဘဲနဲ့ကျွန်တော်တို့ကကျွန်တော်တို့ကိုယ်တိုင်ကမပြင်ထားဘဲနဲ့ကျွန်တော်တို့ကဖယ်ပဲစနစ်ကိုသွားမယ်ကျွန်တော်တို့ရဲ့ကိုယ်ဝန်ပြဋ္ဌာန်းခွင့်ကိုယ်ဝန်ပြဋ္ဌာန်းခွင့်အပြည့်အဝရှိပြီးတော့မှကျွန်တော်တို့တိုင်းရင်းသားသံတူရေးတရားမျှတရေးနဲ့အခုသာပေါ့နော်ဒီကိုယ်ဝန်ပြဋ္ဌာန်းခွင့်ပြည့်ဝရှိတဲ့ဖယ်ရယ်စနစ်ကိုတည်ထောင်ပြီးတော့ဖယ်ရယ်ပြည်အောင်လုပ်တဲ့ကပြည်နယ်တစ်ခုနဲ့ရပ်တည်သွားမယ်။ဘာညာနဲ့ကျွန်တော်ပြောမယ်ကျွန်တော်တို့ကလက်တွေ့ကြဖို့လိုတယ်လေ။အဲ့ဒီအတွက်ကကျွန်တော်တို့ constitution က
ရေးကြည့်တာပေါ့ကျွန်တော်တို့အဲ့ဒီရွယ်ချက်တွေကြောင့်ကျွန်တော်ရေးရပဲဖြစ်တယ်လေနော်အနာဂတ်အတွက်ကျွန်တော်တို့ပြင်ဆင်ထားတာဖြစ်တယ်ပေါ့အော်ဟုတ်ကဲ့ဒါဆိုဟိုဒီအတွင်းကူးပြောင်းရေးကာလအတွက်လေအခြေခံဥပဒေတွေကဘယ်လောက်ထိအရေးကြီးလဲခင်ဗျာဟာရေးကြီးတာပေါ့ကျွန်တော်တို့ကအာဒီဒီစစ်အာဏာရှင်ပေါ့နော်ကျွန်တော်တို့ဒီအနာဂတ်ဖေရဒီမိုစီပြောင်းစုတည်ဆောက်ရေးအတွက်ကကျွန်တော်မှာနိုင်ငံရေးရုံးမဲ့တွေရှိတယ်ဆိုတော့ဒါကိုသွားဖို့အတွက်ကပထမဆုံးကဆရာနာရှင်ပြုတ်ကျရေးအဓိကဖြစ်တယ်ဆိုတော့သူပြုတ်ကျပြီးရမယ်ကျွန်တော်တို့ကဒီဖေရပေါ့နော်ဖေရဒီမိုစီရဲ့ဖွဲ့စည်းပုံကိုကျွန်တော်တို့ကစဉ်းစားမှဖြစ်တယ်အတွင်းပြိုင်းကာလမှတည်းကဆိုတော့ကျွန်တော်တို့အဲ့ချိန်မှာကျွန်တော်တို့ကအစဉ်သင့်မလုပ်ထားဘူးဆိုလို့ရှိရင်အဲ့ချိန်ကျတော့ကျွန်တော်တို့ပြည်နယ်ရဲ့အုပ်ချုပ်ရေးဥပဒေတရားစီရင်ရေးကိုအဲ့ချိန်ကျမှကျွန်တော်တို့ကစဉ်းစားကြမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ကတော့ဘယ်လိုပြောမလဲလက်တွေ့မကျဘူးအခုတည်းကနေကျွန်တော်ပြင်ဆင်ထားတယ်ဆိုလို့ရှိရင်ဒီကျွန်တော်ကလာရောက်တာနဲ့ကျွန်တော်တို့ကစဉ်းစားချက်တွေကိုလက်တွေ့အကောင့်တွေဖော်နိုင်ဖို့ရှိရပါတော့နော်တခါလေးပေါ့ဆိုတော့အဲ့အတွက်ကျွန်တော်တို့ကကြိုတင်ပြင်ဆင်ထားတဲ့သဘောပါပဲ